มิงลาวาชินอปัสสินติเสร็จနေจาဖြစ်တဲ့ RF ပိစာကဏ္ဍကနေနှုတ်ခွန်းဆက်တာလိုက်ပါတယ်ကျမစာနေထုံးပါမင်္ဂလာပါခင်ဗျာကျွန်တော်ကတန့်စင်ဦးပါပထမဆုံးဖတ်ပြမယ့်စာကတော့တရုတ်နိုင်ငံကိုရောက်နေတဲ့မြန်မာလူသမားတွေကမြန်မာနိုင်ငံကိုပြန်ကျင်တဲ့အကြောင်းပြပို့လာတဲ့စာပါပဲအောင်စီရဲဝင်းဆိုတဲ့အကောင့်ကနေပြောလာတာပါ RF ခင်ဗျာကျွန်တော်တို့အခက်အခဲဖြစ်နေပါတယ်ကျွန်တော်တို့ဘာဆက်လုပ်ရမလဲမသိတော့ပါဘူးတဲ့ကျွန်တော်တို့ကတရုတ်နိုင်ငံမန်စီမြို့မှာပါအခုဖြစ်တဲ့ကူးစက်ရောဂါကိုကျွန်တော်တို့ကြောက်တယ်တဲ့ကျွန်တော်တို့စက်ရုံမှာမြမအလုတ်သမား100လောက်ရှိပါတယ်တခြားအလုတ်ကလူတွေနဲ့ရောဆိုရင်အယောက်300လောက်ရှိတယ်ကျွန်တော်တို့ကမြန်မာနိုင်ငံကိုပြန်ကျင်ပေမဲ့အလုတ်ရှင်ကလစာမရှင်းပေးဘူးအလုတ်သတ်မှတ်ထားတဲ့ကာလ6လပိုင်းလောက်ရမှာပြေးမယ်တဲ့အခုပြန်ရင်မပေးဘူးတဲ့ကျွန်တော်တို့ကလည်းမရလဲနေယောဂဘိုးကြောက်လို့ပြန်မယ်ဆိုတော့လည်းမပြန်ခိုင်းဘူးဗျမြမတန်ယုံကိုတိုက်မယ်ဆိုရင်လေသူကရဲခေါ်ပြီးဖမ်းခိုင်းမယ်လို့ပြောတယ်ဘာဆက်လုပ်ရမလဲမသိဘူးပြီးတော့မြမဝင်ဂိတ်ကလည်းနောက်15ရက်လောက်နေပြိတ်မယ်လို့ကြားတယ်တထေးကပြောတယ်ဒီဘက်မှာမစိုးရင်ရဘူးစိုးရင်ရရင်ပြန်လွှတ်မယ်လို့တော့ပြောတယ်ဒီဘက်ကပြန်လွှတ်ရင်တော့မြမဘက်ကအဝင်ခံမှာမလားအဲ့ဒါဆိုကျွန်တော်တို့ပြိတ်မိနေမှာလေကျွန်တော်တို့ဖြစ်နေတာကိုမြမတန်ယုံကရောမြမပြီးကလူတွေရောသိစေချင်ပါတယ်ဗျာဆိုပြီးပြေးပို့လာတာပါရှင်ဒီစာကတော့ရခိုင်ပြည်နယ်ကဒုက္ခသည် scam တွေမှာအကူအညီလိုအပ်နေတဲ့အကြောင်းငင်းငန်းပါစီ Facebook အကောင့်ကနေပို့လာတာပါ RFA ဝိုင်းတော်သားများမင်္ဂလာပါဗျာတဲ့အခုရခိုင်ပြည်နယ်မှာဖြစ်နေတဲ့အစီအရေးဟာနှစ်ကြာလာတိုင်းနဲ့အမျှစီပေးဆောင်ဒုက္ခသည်တွေကလည်းတသိန်းဝန်းကျင်လောက်ရှိနေပါပြီအဲ့ဒီစီပေးဆောင်ဒုက္ခသည်တွေကိုအခုအစိုးရကစားနပ်ရိက္ခာစေဝါဘာတစ်ခုမှအကူအညီတာကျွန်တော်မတွေ့ရပါဘူးတဲ့ရခိုင်ပြည်နယ်အစိုးရကလှုပ်ဆောင်နေရတွေကလည်းစစ်တွေလောက်ကသာလာပြီးစီပေးဆောင်ဒုတိယလောက်ကသာဟန်ပြအကူအညီနေတာတွေ့ရပါတယ်ရခိုင်ပြည်သူလူထုရခိုင်မျိုးနွယ်စုအပါအဝင်ရခိုင်စီပေးဆောင်တွေကိုနိုင်ငံသားရောက်နေတဲ့သူတွေကပရိုက်တာအဖွဲ့တွေကနေတဆင့်စားနပ်ရိက္ခာစီးပွားတွေကိုလှူဒန်းနေတာတော့အစိုးရကခုမပြုဘဲတားနေတာကိုတွေ့ရပါတယ်တဲ့အခုဖြစ်နေတာတွေဟာလူမျိုးရေးကိုအခြေခံပြီးလူမျိုးရေးပြဿနာဖြစ်နေတာမဟုတ်ပါဘူးအောက်ခြေမှာဖြစ်နေတာတွေကိုအစိုးရကလစ်လျူရှုမျက်ကွယ်ပြုထားတယ်လို့ကျွန်တော်ခံစားရပါတယ်တဲ့ဒါတွေကိုနေပြည်တော်ကတက်မတော်ထိပ်ပိုင်းခေါင်းဆောင်တွေကရောဘူးခံပြီးညှင်းနေမဲ့အစားမီဒီယာသမားတွေကိုပွင့်လင်းမြင်သာမှုရှိအောင်တရားဝင်သတင်းယူခွင့်ပေးသေးချင်ပါတယ်တဲ့နောက်ပြီးရခိုင်လူမှုခေါင်းဆောင်ဒေါက်တာအေးမောင်နဲ့ဇာတ်ရေးဆရာဝင်ဟောင်တို့ကိုထောင်ချပြီးဘူးလလဆွေနဲ့ဥဝိဒာသူတို့ကိုဘာကြောင့်ဖမ်းမမိလဲဆိုတာကိုစဉ်းစားမရဖြစ်နေပါတယ်တဲ့။ရခိုင်ပြည်မြောက်ပိုင်းကိုအင်တာနက်ပိတ်ခိုင်းပြီးပြည်မကထိုင်ဆဲနေတဲ့တရားမျှတတဲ့ပြည်တော်စုမှာကျွန်တော်တို့နေပါတယ်ဆိုပြီးပြောကြားလာတာပါခင်ဗျာ။မိမိမျိုးနဲ့ကျေးရွာရက်ွက်အတွင်းကအဖြစ်ပြက်ကိစ္စတွေအစင်မပြေတာတွေကိုပြောကြားခြင်းနဲ့ဆိုရင် RFA message box ကတဆင့်ဖြစ်စေ။ bami@rfa.org email ကတဆင့်ဖြစ်စေပြောကြားပေးဖို့နိုင်ပါတယ်။အခုဒီစာကလည်းရခိုင်ပြည်နယ်စစ်တွေမြို့ကနေဖုန်းနဲ့ဆက်သွယ်ပြောကြလာတာပါ။သူကတော့အသက်အန္တရာယ်ရှိလို့နာမည်မပြောပြရစေနဲ့တဲ့။သူတို့စစ်တွေမြို့မှာဈေးမှာတခိုးတွေလူမိုက်တွေအုပ်စုဖွဲ့တောင်းကျမ်းနေလို့ပါတဲ့။ညာဘက်တွေဆိုရင်လည်းဆိုင်ငန်းတွေဖောက်တယ်။မနက်ပိုင်းဆိုရင်လည်းလူပြေးတာတွေရှိနေတာကြားပါပြီ။ပြည်သူတွေနေရတာမလုံခြုံပါဘူး။ဘသူကမှလည်းမတန်ရဲပါဘူး။ဒါတွေကိုတက်ဆိုင်ရာကသိစေချင်လို့ RFA ကနေကူညီပေးပါဆိုပြီးဆက်သွယ်ပြောလာတာဖြစ်ပါတယ်ရှင်။ဒါကတော့ AR တိုင်းဒေသကြီးကအစုဖွဲ့ပိုင်းတတော်ကိစ္စနဲ့ပတ်သက်ပြီးဖုံးဆက်ပြောကြားလာတာပါ။ပြင်စလူမျိုးနယ်ကွယ်ရေရင်းစိတ်ကျေးရွာအုပ်စုနဲ့အရာတော်ကစောင်းကျေးရွာအုပ်စုကြားမှာရှိတဲ့အစုဖွဲ့ပိုင်းတတော်ထဲမှာပင်ကျက်နေတဲ့အပင်တွေကိုရှင်းဖို့ဆိုပြီးအခြားရွာကသူကိုတတော်ဌာနကလှုပ်ခွင့်ပေးလိုက်ပါတယ်။အစုဖွဲ့ပိုင်းတတော်တွေမှာတစ်ပင်တွေတစ်ပင်နဲ့တစ်ပင်အရန်ကတ်နေရင်ဂျားတွေကကျက်နေတဲ့အပင်တွေကိုခုတ်ပေးရပါတယ်။အဲ့လိုလှုပ်ဖို့ခွင့်ပြုတာကိုသူကအကုန်ခုတ်လိုက်တာလေကွင်းပြင်လို့ဖြစ်သွားပါတယ်ဗျာ။ဧက23000လောက်ထိပါသွားပါတယ်။ဒါကိုအစုဖွဲ့ပိုင်းတတော်အဖွဲ့ဝင်80လောက်ကလက်မှတ်ထိုးပြီးတိုင်းဆိုးရစီကိုဒီလ73ရက်နဲ့14ရက်လောက်ကစတင်ထားပါတယ်။ဒါပေမဲ့ဘာမှမထူးလို့ RFA ကိုပြောပြပါဆိုပြီးဖုန်းဆက်ပြောလာတာပါခင်ဗျာ။ RFA ကိုပေးစာပေးပို့ရမှာဖုန်းနံပါတ်ထည့်သွင်းပေးမယ်ဆိုရင် RFA ကပြန်လည်ဖုန်းခေါ်ဆိုအကြောင်းပြန်ပေးမှာဖြစ်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်က39 942 3864ဖြစ်ပါတယ်ရှင်။ဒီစာကတော့ပဲခူးတိုင်းဒေသကြီးအုပ်ဖုံမြို့ကကြည်ရချင်းချိတ်ဆက်ထားတဲ့တရားအန္တရာယ်များနေတဲ့အကြောင်း RFA ပြည်သက်ဦးတက်မြင့်ကဆက်သွယ်ပြောကြားလာတာပါ။အုပ်ဖို့မြို့နယ်ထဲမှာအကျယ်14ပေအရှိပေ90ရှိတဲ့ကြည်ရချင်းချိတ်ဆက်တဲ့တရားကိုပြီးခဲ့တဲ့2016-2019ရန်ပုံငွေနဲ့စောက်ခဲ့ကြပါတယ်။အခုနှစ်နှစ်ကျော်ပဲရှိသေးတယ်။တရားအောက်ခြေတွေကပြတ်နေပါပြီတဲ့။တရားကိုဘာကြီးနဲ့ပဲလှုပ်ထားလှုပ်ထားအောက်ခြေကမခိုင်အန္တရာယ်ရှိပါတယ်။ဒါကိုဌာနဆိုင်ရာတွေရောလွတ်တော်ကိုယ်စားလှယ်တွေကိုရောပြောပြထားပါတယ်။သူတို့ကလာကြည့်တယ်။ဒါပေမဲ့ဘာမှမထူးပါဘူးတဲ့။တနေ့အဲ့ဒီတရားကိုဖျက်နေတဲ့ကားဆိုင်ကယ်တွေကမနှဲပါဘူး။အန္တရာယ်တစ်ခုခုဖြစ်မှာကိုစိတ်ပူလို့ RFA ကိုဆက်သွယ်တာပါဆိုပြီးဖုန်းဆက်ပြောလာတာဖြစ်ပါတယ်ရှင်။ဒီတစ်ပတ်အတွက် RFA ပေးတာကဏ္ဍကတော့ဒီလောက်ပါပဲ။နောက်တစ်ပတ်တွင်မှလည်းပေးပို့လာတဲ့စာတွေကိုထပ်ပြီးဖော်ပြပေးမှာမို့စောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်။RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။